အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။အခု Super Sunday မှာတော့မြောက်လန်ဒန်ဒါဘီပွဲကစားဖို့ရှိတယ်။မြန်မာစံတော်ချိန်ည7:00နာရီမှာကံပါပါ။ဒီ Tottenham Hotspur ရဲ့ Queen တေကြီးမှာကံပါဖြစ်ပြီးတော့ဂျိုဆေမော်ရီညိုနဲ့တစ်ဖက်ကမီခဲအာတီတာတို့အားပြိုင်မဲ့ပွဲပါဆိုတော့ဒီနှစ်သိန်းအနေနဲ့ကြည့်တဲ့အခါမှာလက်ရှိနေထားရတသိန်းကပရီးမီးယားလိမှာအမြင့်ပြန်တန်းနေတဲ့အချိန်တသိန်းကလုံးဝကို struggle ဖြစ်နေတယ်10ပွဲမှာတသိန်းက21မှတ်ရတဲ့အချိန်မှာအာဆနယ်ကအခုမှလုံးဝကိုခြေစွမ်းပျောက်ပြီးတော့တော်တော်ကို struggle ဖြစ်နေတယ်သူတို့အနေနဲ့၄ပွဲနိုင်တပွဲတည်ကြပြီး၅ပွဲထိရှုံးထားတယ်သူတို့73မှတ်ထက်ရတဲ့အချိန်မှာအဓိကမဟာပြန်ဘက်စပါကို10မှတ်ထိခွာခံထားရတယ်လက်ရှိနေထားရစပါအနေနဲ့ရလက်ပိုင်းခွာတာတဲ့အာတီတိုင်းအသင်းကကစားပုံတော်တော်လေးစိတ်ပြက်စရာကောင်းနေတာပါဟိုတနေ့ကကစားခဲ့တဲ့လက်စတာနဲ့ပွဲမှာရောဗီလာနဲ့ပွဲမှာရောဝူဗာနန်နဲ့ပွဲမှာပါတကယ့်ကိုစိတ်ပြက်စရာခြေစွမ်းမျိုးပြသခဲ့တဲ့အတွက်ကြောင့်အာဆနယ်အတွက်တော်တော်ကိုစိုးရိမ်ရတဲ့ပွဲပါဒီပွဲဟာပရီးမီးယားလိမှာတော့56ကြိမ်မြောက်ရင်ဆိုင်ရမယ့်မြောက်လန်ဒန်ဒါဘီမြောက်လန်ဒန်ဒါဘီမှာတော့Tottenham ကလက်ရှိမှာအခုလောလောဆယ်မှာသူတို့နှစ်သင်းက23ပွဲတည်ကြထားတယ်စပါအသင်းကတော့စုစုပေါင်း73ပွဲနိုင်ထားပြီးတော့အာဆနယ်သင်းကပွဲ20နိုင်ထားတယ်စပါကအိမ်ကွင်းမှာ17ပွဲနိုင်ပြီးအာဆနယ်ကသူတို့ရဲ့အိမ်ကွင်းမှာ15ပွဲနိုင်ပြီးတော့စပါကအဝေးကွင်းမှာသွားနိုင်တာက2ပွဲအာဆနယ်ကအဝေးကွင်းမှာ5ပွဲနိုင်ထားတယ်ဒီပထမဆုံးအနေနဲ့စိတ်သက်ပိုင်းဆိုင်ရာခြေစွမ်းပိုင်းကိုကြည့်ရင်မော်ရီညိုရဲ့အသင်းကတော်တော်လေးကိုကောင်းတယ်ဟိုတနေ့ကကစားခဲ့တဲ့ Europa League LASK ပေါ် last နဲ့ပွဲမှာတော့ Song တို့ YBS တို့ Anton Bailey တို့ကစားမတွေအချို့ထည့်သွင်းထားတယ်တိုက်စစ်ပိုင်းမှာလည်း Gareth Bale နဲ့ Lucas Moura ထည့်ထားပြီးတော့3ဂိုးစီစီကြားခဲ့တယ်ဒါမဲ့ဒီနေရာမှာကြည့်ရခါမှာစပါအသင်းအနေနဲ့ဒီနေ့ပွဲမှာအဓိကပြဿနာကအားထားရတဲ့တိုက်စစ်မှု Hurricane ပါဖို့မပါဖို့မသိကြတာပါနောက်တစ်ခုကဘေနောက်ခံလူဖြစ် Reguilon ရဲ့အခြေအနေကလည်း50-50ဖြစ်နေတာက Tottenham အတွက်တကယ်လို့ game မပါနိုင်ရင်တော့ Europa League မှာကစားခဲ့တဲ့အတိုင်းဆုံးကိုအထောင်ထားပြီးတော့ Gareth Bale နဲ့ဟိုဘက်က Steven Bergwijn ပဲဖြစ်ဖြစ် Lucas Moura ပဲဖြစ်ဖြစ်တွဲကစားနိုင်လို့ရှိရင် Tottenham ရဲ့ကစားပုံ completely different ဖြစ်သွားမယ်။ဘာကြောင့်လဲဆိုတော့ game ပါတဲ့အခါမှာ game ဟာကွင်းလေထိဆင်းတယ်ဘောလုံးဆင်းယူပြီးတော့တောင်ပံနှစ်ဖက်ကကစားမတွေကိုနေရာလွတ်ရအောင်သူရှာပေးတယ်။သူ့ရဲ့ passing တွေရန်ကောင်းတဲ့အခါမှာဆုံးတဲ့ game ရဲ့ combination ကနေလည်းဂိုးတွေအများကြီးရတယ်။ဒါဟာ Tottenham ရဲ့အဓိကကစားကွက်မှာခရာကျတဲ့သူဖြစ်နေတယ်။ဆိုတော့ဒါ Tottenham ဘက်က view point ပေါ့။ Arsenal view point ကိုကြည့်တဲ့အခါမှာ Arsenal သင်းကတော်တော်ကိုခြေစွမ်းပိုင်းကျဆင်းနေတဲ့ Europa League ကလွဲရင်ပြိုင်ပွဲစုံမှာ Premier League မှာတော်တော်လေး struggle ဖြစ်နေတယ်10ပွဲမှာ5ပွဲရှုံးထားတယ်ဒါဟာတော်တော်ကိုစိုးဝါတဲ့မှတ်တမ်းကစားပုံကသူတို့ဘက်ကအားရတာမရှိတာမတ်တီတိုက်စစ်ပိုင်းမှာအားနည်းမှုရတယ်ဂိုးရဖို့လဲ struggle ဖြစ်နေတဲ့အချိန်ဂိုးရဖို့ဖန်တီးနိုင်တဲ့ create လုပ်မှုပိုင်းမှာလည်းလုံးဝမရှိဘူးဆိုတော့ဒီနှစ်သင်းရဲ့ယုံကြည်မှုစိတ်တဲ့ပိုင်းဆိုင်ရာ Europa League မှာတော့ Arsenal ကရလက်ကောင်းနေတယ် Tottenham က Premier League မှာရလက်ကောင်းနေတယ် Premier League ရောက်တဲ့အခါမှာ Tottenham ကခြေစွမ်းကောင်းပေမဲ့ Europa League မှာသူကအတိုင်းအတာတစ်ခုတည်းတော့ struggle Arsenal က Europa League မှာကောင်းပေမဲ့ Premier League မှာလုံးဝကိုရလက်ဆိုးနေတယ်လက်ရှိအနေထားအရဒီနှစ်သင်းရဲ့အခြေအနေကိုကြည့်တဲ့အခါမှာဘယ်လိုပုံစံမျိုးရှိမလဲပေါ့ဆိုတော့ဒါဒီနှစ်သင်းဟာ head to head ရကြည့်ရင် Tottenham ဟာသူ့ရဲ့အိမ်ကွင်းမှာတော့ Arsenal ကိုအသာစီးရလေရှိတာပါနောက်ဆုံးကစားခဲ့တဲ့3ပွဲမှာ Spurs ဟာ Arsenal ကို2ပွဲနိုင်1ပွဲတေးချထားတယ်ပြီးခဲ့တဲ့1ပွဲက 1-1 တေးချထားတဲ့ပွဲမှာတော့ Spurs က Wembley ကွင်းမှာမှတ်မှတ်ရရ Pierre Emerick Aubameyang နောက်ဆုံးမိနစ် penalty လွဲခဲ့လို့ Spurs ကန်ကောင်းခဲ့တာဒါပေမဲ့ Tottenham ရဲ့ကွင်းတေးချီမှာတော့ပြီးခဲ့တဲ့နှစ်က Mourinho ကင်တွယ်ရင်းက Mikel Arteta ရဲ့အသင်းကို2ဂိုးတဂိုးနဲ့နိုင်ခဲ့တယ်အဲ့ပွဲမှာဆို Spurs အနေနဲ့နောက်ကလိုက်ကစားခဲ့ပေမဲ့သူတို့အနေနဲ့ခြေစွမ်းပြနိုင်ခဲ့တာပါဆိုတော့ပြောချင်တာကလက်ရှိနေထားရဒီနေ့ပွဲမှာ Tottenham အနေနဲ့ဘလူးပုံစံနဲ့ပွဲထွက်လာမယ်။ Spurs အနေနဲ့သူကစားကွက်ဖြစ်တဲ့ခံစစ်၄ယောက်မှာတကယ်လို့ regular နိုင်ရင်တော့သူ့ညမှာ Van de Beek ကစားဖို့ရှိပြီးတော့ညာတောင်ပံကတော့ Serge Aurier center back အဖြစ် Joe Rodon နဲ့တစ်ဖက်ကတော့ Eric Dyer ကစားဖို့ရှိ Eric Dyer လည်းဟိုတနေ့က Europa League ပွဲမှာသူအပိုင်းလေးဝင်ကန်ခဲ့တယ်။ကွင်းလေကတော့ YBS နဲ့ Sissoko အတွဲကိုကစားပြီးတော့ Anton Bailey ပေါ့ Anton Bailey Sissoko YBS ကလည်းဟိုတနေ့က Europa League ပွဲမှာအပိုင်းလေးကစားခဲ့သလိုတိုက်စစ်3ယောက်အဖြစ် Hurricane မပါခဲ့ရင်ဆုံးကိုအထောင် Gareth Bale နဲ့တစ်ဖက်က Lucas Mouraဒါမှမဟုတ် Steven Bergwijn ပေါ့ဒါပေမဲ့ကျွန်တော်တို့နောက်ပိုင်းပွဲတွေမှာတကယ်ပွဲကြီးတွေဆိုရင် Steven Bergwijn ကိုနီးပြမော်ရင်ကနည်းနည်းလေးပို့ပြီးအားထားပုံရတယ်ဒီဘက်မှာ Steven Bergwijn ကစားပြီးတော့ဟိုဘက်မှာ Lucas Moura လည်းဖြစ်နိုင်တယ်ဒါမှမဟုတ်ရှင် Gareth Bale လည်းဖြစ်နိုင်တယ်တကယ်လို့ Kane ပါလာရင်တော့ Kane ကအထောင်ဆုံးက Bebe Chan ဒီဘက်က Steven Bergwijn ပေါ့ဒါ Tottenham ရဲ့လူစင်းဒီ Arsenal တင်းကတော့ဒီနေ့ပွဲမှာတေးကြတယ်သူက3ဘတ်နဲ့ပဲသွားမှာဆိုတော့ Arsenal အနေနဲ့ဒီနေ့ရာသီအတွင်းမှာအဝေးကွင်းကအခု Manchester City နဲ့ Liverpool သူတို့2ပွဲရှုံးထားတယ်ဒါပေမဲ့နောက်ဆုံး2ပွဲမှာတော့ Leeds ကိုတေးရေး United ကိုနိုင်ထားတယ်သူတို့အဝေးကွင်းရသူတို့ကစားမဲ့ formula ကခန်းစစ်3ယောက် David Luiz ကပြန်ပါမယ်ဆိုပြီးသတင်းတွေထွက်နေတော့ Bebe Chan မှာ Kieran Tierney ရဲ့ Gabriel ရဲ့ David Luiz ရဲ့3ယောက်တွဲကစားနိုင်တယ် Wing back အနေနဲ့တော့ဟိုဘက်က Bukayo Saka နဲ့ Hector Bellerin ကစားပြီးတော့ထောင်တိုက်စစ်မှုဖြစ် Lacazette ကိုဒီပွဲမှာ3ပုံများတယ်ဘာကြောင့်လဲဆိုတော့မြောက်လန်ဒန်
London Derby လည်းဖြစ်တယ်ထိုက်ကစားတဲ့ပွဲတွေမှာ Holder လုပ်တဲ့ကစားမတွေကို Mikel Arteta ကြိုက်တယ်ဆိုတော့ Lacazette ကိုအထောက် Willian ကို right ဘယ်ဘက်ချက်မှာတော့ Birmingham ကိုအစွန်မှာထားပြီးတော့ဒါကွင်းလယ်မှာ Granit Xhaka နဲ့ Partey ကိုတုံးမလားဒါမှမဟုတ် Mohamed Antony နဲ့ Partey ကိုတုံးမလား Dani Ceballos နဲ့ Granit Xhaka ကျွန်တော်ထင်တော့ Thomas Partey ကပြန်ပါမယ်လို့ပြောထားတော့ Thomas Partey နဲ့ Antony ကိုတုံးဖို့များတယ်ဒါလက်ရှိအနေထားရပေါ့ဆိုတော့လူစင်းရကြည့်ရင် Arsenal က 3-4-3 formation ကစားပြီးတော့ Tottenham ကတော့ 4-2-1-3 ပေါ့ဗျာလက်လောနေထားရ Jose Mourinho ကတကယ်ပွဲကြီးတွေမှာသူကခံစစ်ကိုဆက်တဲ့ကစားလေးရှိတဲ့ view ဟာပါ Manchester City နဲ့ပွဲမှာလည်း solid ကစားခဲ့ပြီးတော့မှတံပြန်တိုက်စစ်တွေကနေ hit ပြီးကစားခဲ့တယ် Chelsea နဲ့ပွဲမှာလည်းဒီတိုင်းပဲဆိုတော့ဒီနေ့ပွဲမှာ Arsenal ကိုသူဒီပုံစံနဲ့ကစားလို့မရတော့ဘူးဘာကြောင့်လဲဆိုတော့ Arsenal ကသူတို့ကစားမဲ့ကစားကွက်ခံစစ် view ဟာကိုပိတ်ပြီးတော့မှကစားမဲ့အနေထားဒီအတွက်ကြောင့်စပါးအနေနဲ့တိုက်စစ်ဖွင့်ကစားရမယ်ဆိုတော့စပါးအနေနဲ့ရောတိုက်စစ်ဖွင့်နိုင်တဲ့အားသာချက်မျိုးရှိလားဂျိုစီမိုရဲ့လက်ထက်မှာဒီနေ့ရာသီချင်းကိုကြည့်ရင်သူတို့ကိုယ်တိုင်ဥဆောင်တိုက်စစ်ကစားတဲ့ပွဲတွေတော့ရှိတယ်ဒါပေမဲ့အထူးသဖြင့်အသင်းကြီးတွေနဲ့ပွဲမှာဆိုရင်တော့သူတို့အနေနဲ့တိတ်တော့မတွေ့ရဘူးလက်လောနေထားရစပါးကအသင်းကြီးတွေနဲ့ကစားတဲ့ပွဲမှာ Chelsea ကိုဒီရာသီနှစ်ပွဲကန်ထားပြီးလိဖလားမှာလည်းတည်ရဒီပွဲမှာလည်းတည်ရကြထားတယ်ဒါပေမဲ့ပနယ်တီဆုံးဖြတ်မှာတော့လိဖလားမှာသူတို့နိုင်ထားတယ်တစ်ဖက်က Man City ကိုသူတို့နိုင်ထားပြီးတော့ Manchester United ကိုနိုင်ထားတယ်ရလက်ရတော့သူတို့ကမစိုးဘူးရလက်ကောင်းတယ်လို့ပြောလို့ရတယ်တစ်ဖက်က Arsenal ကတော့ Liverpool ကိုရှုံးတယ် Man City ကိုရှုံးတယ် Manchester United ကိုနိုင်ထားတယ်အသင်းကြီး၃ပွဲမှာသူတို့ကတပွဲနိုင်အားလုံးကအဝေးကွင်းကြီးပဲသူတို့ကကန်ရတာဆိုတော့ Arsenal ထွက်ကလည်းတော်တော်လေးကန်ဆိုးတယ် away from home နေကြီးပဲအသင်းကြီးတွေကိုကန်ရတာဆိုတော့အသင်းကြီး၃ပွဲမှာသူတို့အနေနဲ့နှစ်ပွဲရှုံးတစ်ပွဲနိုင်ရထားတယ်ဆိုတော့ဒါလက်ရှိအနေထားရဆိုတော့စပါးရဲ့ပုံစံကအခုမြောက်လန်ဒန်ဒါဘီပွဲဆိုရင်ကျွန်တော်ပြည်သက်တွေသိထားတာပါဒီပွဲဟာထော်တနမ်ရဲ့ကွင်းမှာကံမှာဖြစ်လို့ဒါဘီပွဲလည်းအညီပထမဆုံးကြိမ်ထော်တနမ်ကသူတို့ရဲ့အိမ်ကွင်းမှာပြည်သက်ဝင်ခွင့်ရပြီးကြည့်ရမယ်ပွဲဆိုတော့ပြည်သက်2000ကိုရမယ်ဒီပွဲမှာအာဆနယ်အသင်းကစပါးကိုဘယ်လိုတုံ့ပြန်မလဲလက်ရှိအနေထားရအာဆနယ်အသင်းမှာဘာမီယန်ရဲ့ယုံကြည်မှုပျောက်ဆုံးနေတာလက်ကာဇက်ရဲ့ဂိုးပေါက်ပျောက်ဆုံးနေတဲ့အပိုင်းတွေသူပြင်ပရီးမီးယားလိမှာဂိုးပေါက်ပျောက်ဆုံးနေတဲ့အပိုင်းတွေနောက်တောင်မန်ကဝီလီယံရဲ့ under performance နီကိုလာဖက်ဘေရဲ့ stupid record အပြင်အာဆနယ်မှာဂိုးရဖို့ဂိုးဖန်တီးမဲ့အပိုင်းမှာဘခါယိုဆာကတယောက်တည်းကိုပဲအားကိုနေရတာဒီကြားထဲမှာကွင်းလယ်မှာ Thomas Partey ပါလာရင်တော့တော်တော်လေးသိတာနိုင်ပေမဲ့ Partey မကစားတဲ့အခါမှာတော်တော်လေးအားနေတယ်ဆိုတော့ဒီပိုင်းမှာ Arsenal ရဲ့ကွင်းလယ်က Thomas Partey နဲ့ Mohamed Elneny က Tottenham က YBN နဲ့ Sissoko ရဲ့ defensive အားတန်နဲ့ပြီးတော့မှ Ndombele တို့ရဲ့ကွင်းလယ်ကိုထိန်းချုပ်နိုင်မလားနောက်တစ်ခုကတောင်မန်နေအားသာတဲ့ Song နဲ့ Lucas Moura Steven Bergwijn တို့ရဲ့တောင်မန်တွေကဆုံးဆိုရင်ဘယ်ဘက်ချက်မှာကစားတဲ့အခါသူ့နေရာမှာ header Bellerin ကသူ့ကိုထိရမယ်ဘယ်ဘက်ချက်မှာပဲ regular line ရှိတယ်တကယ်လို့ regular ကစားခဲ့ဒီနေရာမှာဆုံးနေနဲ့ Bellerin ကိုကြော်ဖြတ်ရမယ် Bellerin နေနဲ့လုံးဝကို pressure ဖြစ်နိုင်တယ်လို့တစ်ဖက်က Arsenal ဘက်ကအားသာတဲ့ wing back chance တွေမှာလေ Spurs ဘက်ကိုဘယ်လို danger ပေးမယ် Spurs မှာ weak ဖြစ်ဆုံးနေရာက right back ပါSerge Aurier ရဲ့နေရာကို Arsenal ဘက်က Aubameyang ကဘယ်လိုကြော်ဖြတ်မလဲဒီနေရာဟာအဓိက interesting ဖြစ်နိုင်တယ်ခြေစွမ်းရတော့ Tottenham ဟာအများကြီးတာပါတယ်လက်ရှိပိုင်းကနီးပြအစား Mourinho ဟာတည်ငြိမ်တဲ့နီးပြတယောက်အတွေ့အကြုံရှိတဲ့နီးပြတယောက်ပြီးသူ့အနေနဲ့သူလုံတိုင်းကောင်းကိုဖြစ်နေတဲ့အနေထားကြောင့်နောက်ထပ်မြောက်လန်ဒန်ဒါဘီပွဲမှာသူတပွဲလဲနိုင်ထားပြီးသူပြ Arsenal နဲ့ရင်ဆိုင်ရတဲ့ပွဲတွေမှာ Mourinho ဟာရလက်ကောင်းအောင်ယူနောင်သွန်းရှိတဲ့နီးပြတယောက်ဖြစ်တဲ့အပြီးသူဘယ်လိုစွမ်းဆောင်မလဲ Mikel Arteta ကရောပြီးခဲ့တဲ့ရာသီမှာရှုံးခဲ့ပေမဲ့သူ့အနေနဲ့ဒီချိန်မှာဘာပြန်လုပ်ပြနိုင်မလဲ pressure တွေအပုံပင်များနေတဲ့သူ့အသင်းကိုဘလို့ပုံစံအဝေးကွင်းမှာ big performance ပြသနိုင်မလဲမြောက်လန်ဒန်ဒါဘီဖြစ်တော့ပြည်သက်တွေအနေနဲ့ဒီပွဲမှာလုံးဝကိုစိတ်ဝေရှာပါစပါးကနောက်ဆုံး9ပွဲမှာ4ပွဲထိနိုင်ပြီးတော့ Chelsea ကိုတင်ကြထားတဲ့အချိန် Arsenal ကနောက်ဆုံး9ပွဲမှာ United ကိုတသိမ်းမဲ့နိုင်ထားပြီးတော့3ပွဲထိရှုံးထားတယ်ဒါပေမဲ့အဲ့3ပွဲကတော့သူတို့ရဲ့ Emirates ကွင်းမှာ Wolverhampton ရဲ့ Aston Villa ရဲ့ Leicester ကိုရှုံးထားတာပါဒါကြောင့်ဒီနေ့ပွဲမှာဘလို့ခြေစွမ်းမျိုးရှိလဲဘလို့ပုံစံနဲ့တိုက်စစ်စင်ပဲဘယ်လို view ဟာနဲ့သုံးမလဲMourinho ကပဲပိတ်ကံမလား Arsenal ကပဲပိတ်ကံမလား Mourinho ကဖွင့်ကံမလားဘာတွေပြောင်းလဲမလဲဆိုတာကိုစောင့်ကြည့်နေပြည်သက်တွေကလည်းမှတ်ချက်ပေးကြပါ Spurs ဘက်က Harry Kane မကစားနိုင်ခဲ့ရင်ဘာတွေဖြစ်လာနိုင်လဲ Kane ပါလာနိုင်ရင်ရောဘယ်လိုရှိမလဲဒီဘက်က Arsenal တင်းကရော Thomas Partey ပါလာခဲ့ရင်ဘာတွေပြောင်းလဲနိုင်မလဲ Lacazette ကိုပွဲထွက်ခွင့်သုံးတင်လားဒါမှမဟုတ်ရှင် Birmingham ကိုအထောင်မဲ့ထားမှာဘယ်လိုပုံစံနဲ့တွင်ကြည့်လဲကိုမမှာဝင်ရောက်မှတ်ချက်ပေးကြပါပြောနေအားလုံးကိုကျေးဇူးတင်ပါတယ်ဗျ